အလုံးမင်းလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြည့်ရှုပါရစေချန်ပီယံပြိုင်ပွဲတွေအားလုံးလာမင်းလာပါဒါအရှိန်အဟုန်နဲ့ကလပ်ဖြစ်တဲ့စော်ဒီကအဟီတီဟအသင်းကကရင်ဘန်ဇီမာကို3နှစ်စာချုပ်တနည်းကိုယူရို300000နဲ့ချန်တန်း600 package နဲ့ခေါ်ယူလိုက်ပြီးဆိုတော့ဘန်ဇီမာကရေမက်ဒရစ်ကိုနှုတ်ဆက်ပြီးတာနဲ့စော်ဒီကိုရောက်ပြီးတော့အခုတရားဝင် confirm jersey နဲ့စာချုပ်သွားပြီးဆိုတော့စော်ဒီအာရေဗျရဲ့ဒါအင်ရှိမင်းသားဖြစ်တဲ့ဘင်ဆယ်မင်ကိုတိုင်က Saudi Pro League အောင်မြင်ဖို့နဲ့ထိပ်တန်းအဆင့်ပြိုင်ပွဲကြီးဖြစ်ဖို့လာမယ့်နှစ်အတွင်းမှာဘီလီယံ20သုံးသွားမယ်လို့သူတို့ဘက်ကအတည်ပြုထားတယ်။ PIF ဆိုတဲ့ Public Data Investment Data Fund တွေကနေယင်းနိမ့်မြောက်နေတဲ့ငွေတွေကနေ20ဘီလီယံကိုအပြောင်းရွှေ့နဲ့ Saudi Pro League အောင်မြင်ဖို့အတွက်သုံးွှဲမယ်လို့စီညားခဲ့ပြီးတဲ့အချိန်မှာ Karim Benzema ကလည်းတောင်းလျှောက်စပြီးတော့ရောက်လာခဲ့ပြီးဖြစ်တဲ့ ပန်ဇီမာအတွက်ပြောင်းရွှေ့ဈေးမပေးရတဲ့အချိန်မှာတုံးထားတဲ့ငွေကြေးကယူရို860000ဒီနေရာမှာဆော်ဒီအရေးဘီယာဘက်ကခရစ်စတီယာနိုရိုကိုခေါ်ယူအပီနောက်ထပ်ထိတ်တန်းထိတ်တန်းတ ார்க က်တွေကိုလည်းထပ်ပြီးခေါ်ယူလည်ရှိတယ်အခုအချိန်မှာလီယိုမက်ဆီချီကရက်ဆွန်တို့မသေးကြပါဘဲဆော်ဒီပရိုလိကထိတ်တန်းကစားမတွေကိုဇက်တိုက်ခေါ်နေရင်က ချီဆီတဲ့ရပြင်သစ်ကွင်းလေကစားမအန်ဂလိုကန်တီကိုလေကာလန်ထားတယ်ဒါအင်ဂါနေကဆော်ရီအာရေးဗီယာတာဝန်ရှိသူတွေကလန်ဒန်မြို့မှာအန်ဂလိုကန်တီရဲ့အေဂျင့်ဖြစ်သူနဲ့တွေ့ဆွေးခဲ့တယ်ဆွေးနွေးခဲ့တယ်အဲ့ဆွေးနွေးမှုမှာယာတီကုံမှစာချုပ်သက်တမ်းကုန်ဆုံးတဲ့အန်ဂလိုကန်တီကိုလောက်ခလာစာအပါအဝင်အခြားခံစား권တွေများစွာပါတဲ့ package နဲ့ယူရိုတန်တရာနဲ့ကာလန်ခဲ့တယ် စကြောတတန်းကုံဆုံးတဲ့အန်ဂလိုခန်တီရဲ့အနာဂတ်ကချယ်ဆီနဲ့တတန်းထပ်တိုးခြင်းပင်မယ်။ဆော်ဒီအာရေဗီယာကလန်နေကလန်မှုဟာအမတန်များပြသလိုကရင်ဘန်စီမှာကစားတဲ့အဟီတီဟအသိန်းကပဲကမ်းလန်းတာ။ဒီအသိန်းကအရင်တော့တန်နဲ့တော့တန်တော်တန်နဲ့ဝူပါဟန်တန်ရဲ့နီးပြဟောင်းနူနိုအက်စပီတိုဆန်တိုတာဝန်ယူနေတဲ့အသိန်းဖြစ်ပြီးတော့လက်ရှိ ဒီစော်ဒီလီပြိုင်ပွဲရဲ့ချန်ပီယံဖြစ်ပါတယ်အဲ့မှာအန်ဂိုလိုခန်တေကိုသူတို့ဘက်ကတန်းတရနဲ့ကန်လန်ထားတဲ့အချိန်မှာမာဆေးအသင်းကနေစာဂျုတ်တတန်းဂုံလို့ထွက်ခွာဒိုမေအလက်ဆစ်ဆန်ချက်ကိုလေသူတို့ဘက်ကကန်လန်ထားတယ်အလက်ဆစ်ဆန်ချက်ကအာစနယ်အသင်းမန်ချက်စတာယူနိုက်တက်နဲ့တစ်ဖက်ကဘာစီလိုနာအသင်းနေမှာခြေစွမ်းပြခဲ့သူဖြစ်ပြီးတော့ မားဆေးဇင်းနဲ့အင်တာမီလအသင်းပေါ့လေအင်တာကိုပြောင်းပြီးတော့မှမားဆေးကိုရောက်လာခဲ့တယ်မားဆေးမှာအဓိကကစားမဖြစ်ခဲ့ပေမဲ့လက်ရှိနီပြတူတိုထွက်သွားပြီးတဲ့အချိန်မှာဆန်ချက်ကလည်းထွက်ဖို့ပြင်နေတယ်ဆိုတော့ဆော်ဒီအရေးဗီယာကအလက်ဆစ်ဆန်ချက်ကိုလေအော်ဖာလုပ်ထားပြီးတော့ချီလီကစားမအတွက်2024အပြင်ဒါ2023နဲ့2024မှာအပိုတနည်းထပ်တိုးရတဲ့ကံလာမှုအပါဝင်စာချုပ်ပိုက်ခဲ့ကတန်းတနည်းကို100တန်းနဲ့200တိတန်း30ကံလန်ထားတယ်ဆိုတော့ ပထမဘန်ဇီမာကိုကမ်းလန်းတယ်အန်ဂိုလိုခန်ဒီကိုကမ်းလန်းတယ်မက်ဆီကကမ်းလန်းထားဆဲဖြစ်တဲ့ချိန်မှာအခုအလက်ဆစ်ဆန်ချက်ကိုကမ်းလန်းတယ်ရပါးအတွင်းမှာပဲဆာဂျူရာမို့စ်ရဲ့အေဂျင့်ဖြစ်သူတွေနဲ့အရှိလေပိုင်းကလပ်ကစော်ဒီတောင်းရှိသူတွေမကြမဖြစ်နဲ့တွေ့ဆုံဆွေးနွေးဖို့ရှိလို့ဆာဂျူဘူစကက်ကလည်းအဲ့လမ်းကြောင်းကိုလိုက်သွားနိုင်ပွဲရှိတယ်ဆိုရယ်သတင်းတွေတက်နေတယ်။အင်တာမီလန်ကဂျိုဒီအယ်ဘါကိုခေါ်ဖို့လုပ်ပေမဲ့အရှိလေပိုင်းကလပ်ဖြစ်တဲ့ဒါစော်ဒီတွေကပဲလောက်ခလားစာများစွာနဲ့ကမ်းလန်းမှုပြင်ဆင်လဲရှိလို့ လုကာမိုဒရစ်ကိုတော့မတနစ်ကိုယူရို300နဲ့340ကြူတန်120နဲ့ကမ်းလန်းခဲ့တယ်။ဒါပေမဲ့မိုဒရစ်ကအဲကမ်းလန်းမှုကိုပယ်ချခဲ့ပြီးတော့ရီးယဲလ်မက်ဒရစ်အသင်းမှာဆက်နေခဲ့တယ်။တစ်ဖက်မှာဘာစီလိုနာအသင်းရဲ့တိုက်စစ်မှူးရောဘတ်လေဗန်ဒော့စကီကိုလည်းယူရို120ကြူ package မက120ကြူတန်ရာချီကမ်းလန်းမှုနဲ့လေဗန်ဒော့စကီကိုကမ်းလန်းခဲ့ပြီးတော့ lavandovski ကဘာစူနာမှာဆက်နေခြင်းတဲ့အတွက်အကန့် lambda ကိုပေးချထားတယ် च च ။ဒါပေမဲ့တေကြတာတော့ခရစ္စတီယာနိုရိုနယ်တိုရောက်သွားပြီးတဲ့အချိန်မှာဘန်ဇီမာရောက်လာပြီးအခုလီယိုမက်ဆီရဲ့အချိန်တွေကလည်း50-50ဖြစ်တဲ့အချိန်မှာအန်ဂိုလိုကန်တီအလက်ဆန်ဆန်ချက်ဆာဂျီယိုဘူစကက်ဂျော်ဒီအယ်ပါဆာဂျီယိုရာမို့စ်အပါဝင်ထိတ်တန်းထိတ်တန်းတော်ကစားမကြီးစော်ဒီကိုရောက်ဖို့နီးစပ်နေသလိုစော်ဒီကိုတိုင်ကနှစ်နှစ်အတွင်းမှာဘီလီယံ20အထိတုံးမယ်ဆိုတဲ့ project ကြောင့် now trap base superstar တွေရောက်ရှိမလဲဘသူတွေစွန်ဒီကိုထပ်ပြီးကြောင်းရွှေမလဲကစိတ်ဝင်စားစရာပါအလို့ကျေးဇူးတင်ပါတယ်